ဖြစ်ဆိုခဲ့ပြက်ကာလာအတွင်းမှာကလေးနှစ်ယောက်နဲ့ဈေးရောက်ပြီးစီးပွားရှာနေရတဲ့ဒေါ်စင်မာတယောက်ဖြက်လက်စာသူ့ရဲ့အိမ်ကထွက်ရှိလာတဲ့ပစ္စည်းတွေကိုတင်းစီနေရပါတယ်။ဆယ်နှစ်ကျော်ကြာနေထိုင်ခဲ့တဲ့သူ့ရဲ့အိမ်အပါအဝင်သူတို့ရက်ွက်ကိုစစ်တပ်ကကျူးကျော်ဆိုပြီးဖယ်ရှားခိုင်းတာကြောင့်နေချင်းညချင်းဆိုသူတို့အိမ်ကိုဖျက်ပြီးပြောင်းရွှေ့ဖို့ပြင်ဆင်နေရတာပါ။လက်နက်ကင်စစ်သားတွေကရက်ွက်တဲ့အထိဝင်လာပြီးဖိအားဖိဖျက်ခိုင်းတာကြောင့်ကြောက်လန့်ပြီးကိုနေတဲ့အိမ်ကိုကိုယ်တိုင်ဖျက်ပြီးမြောက်ကလာဘက်ကိုပြောင်းရွှေ့ဖို့ပြင်ဆင်နေတယ်လို့အသက်50အရွယ်ဒေါ်စင်မာကပြောပါတယ်။ဒီနေ့ဒီရှာစားနေရပေါ်ရီမှာဘလို့ဆုံးရှုံးမှုတွေအများကြီးနဲ့ဒုက္ခတွေခက်ခဲစီဖြစ်နေ။ဟိုအိတ်ဆိုတဲ့ငှားလာနေမလဲ။မင်္ဂလာတော်မြို့နယ်ပြင်းမပင်ဆက်မှုဆောင်နာကဧက960မှာအိမ်တွေဆောက်ပြီးလွန်ခဲ့တဲ့10ဆုနှစ်တခုကျော်တည်းကနေထိုင်လာတဲ့ပြည်သူတွေကိုကာကွယ်ဝင်ကြီးဌာနပိုင်မြေမှာကျူးကျော်တယ်ဆိုပြီးနိုဝင်ဘာလ22ရက်နေ့မှာနောက်ဆုံးထားဖြတ်သိမ်းပေးဖို့နဲ့မဖယ်ဘူးဆိုရင်တည်ဆဲဥပဒေအရအရေးယူသွားမယ်လို့စစ်ကောင်စီလက်အောက်ခံမင်္ဂလာတော်မြို့နယ်အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။အဲ့ဒီဖေရှားခိုင်းတဲ့ရက်ွက်တွေထဲမှာဓမ္မပါလာရက်ွက်မြင်းမြအောင်ရက်ွက်စံသမာတိရက်ွက်ဂုံကြီးနီရက်ွက်နဲ့မြောက်ရီရက်ွက်တို့ပါဝင်နေပြီးစုစုပေါင်းအင်ဂျီ1000ကျော်နဲ့လူဦးရေ9000နီးပါးနေထိုင်တယ်လို့ဒေသခံတွေကပြောပါတယ်။ပြည်မပင်ကြေးရွာအုပ်စုမှာနေထိုင်တဲ့သူအများစုဟာဆက်ရုံအလုပ်ရုံနဲ့ပြန်ကြစေးရောင်းချပြီးအတံမွေးကောင်းပြုတ်နေတဲ့အခြေခံအလုပ်သမားမိသားစုတွေအများစုနေထိုင်ကြတာပါ။ဒေါ်စင်မာလိုပဲဓမ္မပါလာရက်ွက်အတွင်းမှာနေအိမ်တွေဖျက်ပေးနေရတဲ့သူတွေအများကြီးရှိနေပါတယ်။ရက်ွက်အတွင်းဟင်းသီးဟင်းရဲ့ရောင်းပြီးနေထိုင်အတံမွေးနေတဲ့ဦးမန်းဝေတယောက်ကတော့သူ့ရဲ့အိမ်ကိုဖျက်ပြီးပေမဲ့ဘယ်မှာသွားပြီးနေထိုင်ရမလဲဆိုတာကိုမသိသေးဘူးလို့ပြောပါတယ်။အဲ့ဒီဓမ္မပါဠိရက်ွက်မှာနေထိုင်တာ၈နှစ်ကျော်ကြာနေပြီးသူဝယ်ယူစဉ်ကပေ20ပေ60မြေကွက်တစ်ကွက်ကို10သိန်းကျပ်ပေးပြီးဝယ်ခဲ့ရတယ်လို့ဦးမန်းဝေကပြောပါတယ်။ရက်ွက်ထဲမှာအင်ကြီးအိမ်ကောင်းတွေအများကြီးရှိနေပြီးတော့လူနေထိုင်ခွင့်ရထားတယ်ဆိုတဲ့ပြောဆိုချက်တွေကြောင့်အချက်စာချုပ်ချုပ်ပြီးဝယ်ယူခဲ့တာဖြစ်တယ်လို့သူကဆိုပါတယ်။အဲ့ဒီစလဲအမကုန်ပြက်ကုန်ဘူးပစာရှိရတာကြောင်းလာပေါ့ဗျာကားရှိရလူရတော့ကျွန်တော်မရှိတဲ့ပုံကိုရတော့အဲ့ဒီဝတ်တော့ခိုင်းနေတာကဲမော်လေးဖြစ်ပေါ်လက်ရှိမှာအိမ်ဖြတ်ထားတဲ့အထက်ကနေပြန်သုံးလို့ရတဲ့ပစ္စည်းတွေကိုစုပုံပြီးပြန်ရောင်းလို့ရတာတွေကိုရောင်းဖို့ပြင်ဆင်နေကြတာလည်းရှိနေပါတယ်စစ်တပ်ကလူနေအိမ်တွေကပဲဖုံးအကြောင်းတွေမေတ္တာရှင်အကြောင်းတွေကိုပါဖယ်ရှားခိုင်းတာလို့ဒေသခံတွေကဆိုပါတယ်တမရမတိုင်ခင်မှာစစ်တပ်ပိုင်မြေမှာစောက်လုပ်ထားတဲ့ဖုံးကြီးကြောင်းတိလရှင်ကြောင်းနဲ့တာသနိကအဆောက်အအုံတွေကိုဖယ်ရှားဖို့မင်္ဂလာတော်မြို့နယ်တန်ကနိုင်ကအဖွဲ့ကလည်းစာထုတ်ပြန်ထားပါတယ်အနာသိန်းစစ်ကောင်စီဟာခုခံတော်လှန်မှုအကောင့်နဲ့ဒေသကကြေးရွာတွေကိုမိရှို့နေတဲ့တပြိုင်နက်တည်းမှာပဲရန်ကုန်လိုမြို့ပြမှာလည်းကျူးကျော်ဆိုတဲ့အကြောင်းပြချက်နဲ့လူနေအိမ်တွေကိုမြေလံဖယ်ရှားနေတာပါအခုလ19ရက်နေ့မနက်ပိုင်းမှာလည်းမရန်ကုန်မြို့နယ်တွေကယာနဲ့ချီတဲ့နေအိမ်တွေကိုလည်းစစ်ကောင်စီအမိန့်နဲ့ဖျက်ဆီးခဲ့ပါတယ်မရန်ကုန်မြို့နယ်အမှတ်3ရပ်ကွက်ကန်သာစေယုံကျောင်းလမ်းကလူဦးရေ1000လောက်နေထိုင်တဲ့နေအိမ်150လောက်ကိုကျူးကျော်အိမ်တွေဆိုပြီးစစ်ကောင်စီလက်အောက်ခံအဖွဲ့တွေနဲ့စီပင်ဝန်ထမ်းတွေကဘူဒူဇာရီနဲ့လာရောက်ဖယ်ရှားခဲ့တာပါအိမ်တွေကြောက်ရှိဖို့အတွက်မြို့နယ်စီပင်ကပေးတဲ့အကြောင်းကြားသာပါရန်ကုန်မြို့တော်စီပင်တိုင်းကော်မတီပိုင်မြေဒါမှမဟုတ်ကော်မတီကစီမံခန့်ခွဲပိုင်ခွင့်ရှိတဲ့မြေနဲ့အစိုးရပိုင်မြေအများပြည်သူနဲ့ဆိုင်တဲ့နေရာတွေမှာကျူးကျော်နေထိုင်တဲ့သူတွေအနေနဲ့ဖယ်ရှားပေးရမယ်လို့ဖော်ပြထားပါတယ်။အဲ့ဒီအကြောင်းကြားသာကိုနိုဝင်ဘာလ18ရက်နေ့ညနေပိုင်းမှာရက်ွက်အတွင်းလာပေးခဲ့တာဖြစ်ပြီးနောက်နေ့မနက်6နာရီလောက်မှာနိုင်ဝက်ပဲအချိန်ပေးကနေအိမ်တွေကိုဘူဒူဇာနဲ့ထိုးပြီးဖျက်ဆီးသွားတာလို့နေအိမ်ဖျက်ဆီးခံသူတို့ကဆိုပါတယ်။မကျူးတဲ့အတွက်မဖြတ်ပေးနိုင်ဘူးဆိုပြီးတော့လိုက်တာပဲလိုက်လို့လည်းမရဘူးသူတို့ကခေါင်းဆောင်တွေဖြစ်နေတဲ့အတွက်ကျမတို့ဟာတွေကိုဘူဒူတာနဲ့လာကုတ်သွားတာကုတ်တော့လည်းကျမတို့ပါရှိတဲ့ပစ္စည်းလို့နိုင်ကွက်ပဲတည်ရမယ်တော့ဆိုနိုင်ကွက်ဆိုတော့ကျမတို့ကအရာမှအဖေအမေတပ်ပုံလောက်ပဲတည်နိုင်တယ်ကျန်တာမတည်နိုင်လို့အကုန်ပါသွားတယ်ရက်ကွက်အဝယ်ပေါက်ထွက်ပေါက်နေရာတွေကိုပိတ်ဆို့ပြီးစစ်တပ်နဲ့ရဲကလုံခြုံရေးယူပေးကနေအိမ်တွေကိုဝင်ရောက်ဖျက်ဆီးတဲ့အဖွဲ့တွေပြန်သွားမှကြံခဲ့တဲ့ပစ္စည်းလေးတွေကိုကောက်ယူခဲ့ရတာဖြစ်တယ်လို့ဒေသခံအချို့ကဆိုပါတယ်။ကျူးလို့ပြောလိုက်တဲ့စကားရဲ့ဒီကမိသားစုနေဦးဒုက္ခရောက်သွားတာ။ဒီနောက်ကျွန်တော်မိသားစုပေါင်းဘယ်လောက်ရှိလဲ50ဆိုတော့50တရားဝင်းရင်လောက်ရှိတယ်အင်းကြီးဒုက္ခရောက်သွားတာ။ကျူးဆိုတာကျူးလို့မပြောတဲ့မှာလွယ်တယ်။ဒါပေမဲ့ကျွန်တော်တို့ဘဝတွေကကျူးမဟုတ်ဘဲနဲ့ဖျက်ခံနေတာ။မင်းအောင်လိုက်ဦးဆောင်တဲ့စစ်တပ်ဟာအာဏာသိမ်းယူပြီးတဲ့နောက်ပြည်သူတွေနေထိုင်ရာနေအိမ်တွေမြေတွေကိုတနက်နဲ့အကြက်ကင်ဖယ်ရှားရှင်းလင်းရေးတွေဇက်တိုက်လှုပ်ဆောင်လာနေတာဖြစ်ပါတယ်။မြန်မာနိုင်ငံမှာခေတ်ဆက်ဆက်စစ်အာဏာသိမ်းပြီးတဲ့အချိန်တိုင်းမှာကျူးကျော်ရှင်းလင်းရေးလိုမျိုးမျိုးတစ်တီတာမျိုးတွေကိုစစ်တပ်ကလှုပ်ဆောင်နေရှိပါတယ်။တနိုင်ငံလုံးကကျူးကျော်တွေကိုနိုင်ငံရေးအစိုးရမဟုတ်တဲ့အတွက်ရှင်းလင်းပြည့်ရတာဖြစ်တယ်လို့စစ်တပ်ပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းက2029မတ်လ4ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာလည်းပြောဆိုထားခဲ့ပါတယ်။
အနာသိစစ်တဲ့ဟာမြို့ကြီးတွေမှာကျူးကျော်ရှင်းလင်းရေးဆိုပြီးပြည်သူပိုင်းမျိုးကိုတနက်ပြသိမ်းယူတာမျိုးလှုပ်ဆောင်တဲ့အပြင်သူတို့ကိုစန့်ကျင်တော်လှန်တဲ့အညာဒေသအပါအဝင်တိုင်းဒေသတွေကမြို့တွေရွာတွေကိုပါမိရှုဖြက်စီးတဲ့မြေလန်စနစ်ကိုကျင့်သုံးပြီးရှင်းလင်းရေးတွေကိုလှုပ်ဆောင်နေတာဖြစ်ပါတယ်ခင်ဗျာ။